တိုက်ပွဲတွေဖြစ်ပွားနေတဲ့အချိန်မှာလက်နက်ကြီးကြီးတွေကျေးရွာထဲကိုကြားရောက်လာတဲ့အတွက်လက်နက်ကင်ဖွဲ့စည်းတွေအနေနဲ့ကျေးရွာနီးတွိုက်မှာတိုက်ပွဲပေါ်ဆောင်တာမျိုးတွေမလုပ်ကြဘို့မွန်ဂိုဒေသခံတွေကတောင်းဆိုလိုက်ပါတယ်ကိုကန့်တက်မတော် MNDAA နဲ့အာနာသင်းစစ်တပ်တို့ကြားရှမ်းပြည်နယ်မြောက်ပိုင်းမူဆယ်ခရိုင်မွန်ဂိုမြို့နယ်မက်ကန်ကျေးရွာအုပ်စုပိုပန်ကျေးရွာမှာဗဒူးနေကတိုက်ပွဲဖြစ်ပွားခဲ့ပါတယ်အဲ့ဒီတိုက်ပွဲအတွင်းဟိုပန်ကျေးရွာနာကဝင်းဆိုင်ကျွော်တဲကိုလက်နဲ့ကြီးကြီးချရောက်လာတဲ့အတွက်အခုလိုတောင်းဆိုရတာဖြစ်တယ်လို့မွန်ဂိုဒီဇာကန်ဝင်းဆိုင်ရွာသားတယောက်ကပြောပါတယ်။မနေ့ကဖြစ်သွားတဲ့ဟိုအဖြစ်ပြက်ပေါ်မှာမူတည်ပြီးမှကျွန်တော်တို့နည်းနည်းဟိုပြောချင်တာနဲ့မျက်စာရက်ခံချင်တာကျွန်တော်ဒီကျွန်တော်တို့ဖြစ်လာလို့ရှိရင်ရွာပေးမှာအခုတော့ရွာတိတ်ရွာနဲ့တိတ်မဝဲတဲ့နေရာပဲဖြစ်ဖြစ်လာတော့ကျွန်တော်တို့ဒီလက်နဲ့ကြီးတို့ချားဟာရတော့ဒီလိုဒီဒေတာခံဒီတွေ့ရောရွာတွေ့ရောကျွန်တော်ဒီလိုလို့ထို့တွေ့အရင်တော့ကြောက်ဟာဆိုရင်ဆရာရှိတာပေါ့ဒါပေမဲ့အဲ့ဒါကြောင့်ကျွန်တော်တို့ဖြစ်နိုင်လို့ရှိရင်ကြတော့ဒီကျွန်တော်တို့ဖွဲ့အားလုံးပေါ့နော်အဲရွာနာရွာဘေးနာနေတော့ကျွန်တော်တို့ရှောင်းနိုင်တော့ရှောင်းပေးစေချင်တာပေါ့အဲ့ဒါတော့မိသားရက်ခံချင်တယ်ပါတဲ့လက်ရှိအချိန်မှာတိုက်ပွဲညင်သွားပြီဖြစ်ပေမဲ့လည်းအာနာသိစစ်တပ်ဖက်ကပြန်ဆုတ်သွားတာမရှိပဲကျေးရွာအနီးနားမှာရှိနေသေးတယ်လို့ဒေသခံရွာသားတွေကပြောပါတယ်စစ်တပ်ဖက်ကလည်းကျွန်တော်တို့ရှိသေးတယ်အတချဖွဲ့တွေတော့ဘယ်နာရောက်ဘယ်ရောက်သွားလဲတော့ကျွန်တော်တို့လည်းဒီတင်းအတိကြတော့မသိဒါပေမဲ့ကျွန်တော်တို့ဒီတတ်မတော်ဖွဲ့စတော့ရှိသေးတယ်မနေ့ကဖြစ်တဲ့ဒီအောက်နည်းနည်းအောက်ပိုင်းဖက်မှာပေါ့ဒီအဲစမာချေးရွာဆိုတဲ့အဲရွာထိတ်နားတွေတို့နေနေကြတယ်ရှမ်းပြည်နယ်မြောက်ပိုင်းမွန်ဂိုမြို့နယ်မှာတိုက်ပွဲဖြစ်ပွားခဲ့တယ်လို့ပြီးခဲ့တဲ့ဒီဇင်ဘာလ9ရက်နေ့ကနေ13ရက်နေ့အထိနမ်ဆန်မြို့နယ်ကုန်းသာချေးရွာမှာစစ်တပ်နဲ့တအံမျိုးသားလူမျိုးရေးတက်မတော် TNL တို့ကြားတိုက်ပွဲဖြစ်ပွားခဲ့ပါတယ်အဲ့ဒီတိုက်ပွဲအတွင်းစစ်တပ်ကလက်နက်ကြီးတွေနဲ့ကျေးရွာတဲကိုပစ်ခတ်ခဲ့တယ်လို့လူရင်နဲ့ပါဘုံကျဲတက်ခိုက်ခဲ့တဲ့အတွက်ဒေသခံတွေထွက်ပြေးတိမ်းရှောင်ခဲ့ရပြီးလူနေအိမ်တွေလည်းထိမှန်ပျက်စီးခဲ့ပါတယ်ဒေသခံတွေထွက်ပြေးတိမ်းရှောင်ခဲ့ရတဲ့အပြင်လူနေအိမ်တွေပါထိမှန်ပျက်စီးခဲ့တဲ့အတွက်လက်နက်ကင်ဖွဲ့စည်းတွေအနေနဲ့ကျေးရွာအတွင်းနဲ့အနီးအနားဝန်းကျင်တွေမှာတိုက်ပွဲပေါ်ဆောင်တာတွေမလုပ်ကြဘို့တောင်းဆိုထားကြပါတယ်